ဒီအောင်နိုင်ငံမှာသာအခမ်းအနားဆုံးကျင်းပခဲ့တဲ့မင်းသမီးဝင်းမုံရွှေရဲ့မင်္ဂလာပွဲဝင်းမုံရွှေဆိုတာမြန်မာနိုင်ငံရဲ့ထိပ်တန်းဝင်မင်းသမီးတအုပ်ဖြစ်ပြီးသူမရဲ့ချစ်စရာကောင်းလို့တဲ့ဟန်ပန်နဲ့တင်းဆောင်ပုံလေးကြောင့်ပဲပြည်သက်ချစ်ခင်အားပေးမှုခိုင်မာရရှိထားတဲ့မင်းသမီးတအုပ်ပဲဖြစ်ပါတယ်ဝင်းမုံရွှေကြီးကအသက် 26 ရက်နေ့မှာတော့ဝင်းမုံရွှေကြီးကတရုတ်နိုင်ငံအတွင်းကကျိတ်ထွေကုန်တောင်ပေါ်မှာသူမရဲ့မင်္ဂလာလက်ထပ်ပွဲကိုအခမ်းအနားဆုံးပြုလုပ်ကျင်းပခဲ့တာပဲဖြစ်ပါတယ်ဝင်းမုံရွှေကြီးကသူမရဲ့မင်္ဂလာပွဲကိုအရင်နေ့ဆုံးမိသားစုဝင်တထည်ကြီးတွေနဲ့သာကျင်းပပြုလုပ်ခဲ့ပါတယ်ဝင်းမုံရွှေကြီးကမင်္ဂလာပွဲကိုမြန်မာနိုင်ငံမှာပြုလုပ်ကျင်းပခဲ့တာမဟုတ်တာကြောင့်လည်းအနုပညာတိုင်
ဒီကနေ့ဒီနေ့ကိုတော့ဒီလောက်ပဲဖြစ်ပါတယ်ပရိသတ်ကြီးအနေနဲ့ရောဝိမုရှိရဲ့မင်္ဂလာဝဲပုံရိပ်လေးတွေကိုနှစ်သက်ကြလားအားကြကြလားဆိုတာမှတ်ချက်ပေးခဲ့ကြပါဦးနော်